မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ခန္ဓာကိုယ်အစိပ်ပိုင်းတွေနဲ့ဆိုင်တဲ့ English ဝါဟာရများအကြောင်း Part 1လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဦးဆုံးတစ်လုံးကတော့ခေါင်းကို English လို့ H E A D hat ခေါင်း H E A D hat ခေါင်းပေါင်းကြည့်ပါဦး H E A D hat ခေါင်းကိုဘာသာကိုလေးတစ်ခေါက်လောက်ပေါင်းကြည့်ပါ Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ခေါင်းပေါ်မှာပေါက်နေတဲ့သပင်ဆိုတာရှိတယ်သပင်ကို English လို့ H A I R hair သပင် H A I R hair သပင်ပြန်ပေါင်းကြည့်မယ် H A I R hair သပင်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့နှစ်ဖူးကို English လို့ F O R E H E A D forehead နှစ်ဖူး F O R E H E A D forehead နှစ်ဖူးပြန်ပေါင်းကြည့်မယ် F O R E H E A D forehead နှစ်ဖူးရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့မျက်ခုံးဆိုတာရှိတယ်မျက်ခုံးကို English လို့ E Y E B R O W eyebrow မျက်ခုံး E Y E B R O W eyebrow မျက်ခုံးပြန်ပေါင်းကြည့်မယ် E Y E B R O W eyebrow မျက်ခုံးအတန်ထွက်လေးနားထောင်ကြည့်ရအောင် eyebrow ရမယ်နော်နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့မျက်လုံးကို English လို့ E Y E I မျက်လုံးမျက်စိလို့လည်းခေါ်ကြတယ် E Y E I မျက်လုံးပြန်ပေါင်းကြည့်မယ် E Y E I မျက်လုံးပေါ်မှာပေကလက်လောက်တတ်တဲ့မျက်ခွန်ဆိုတာရှိတယ်မျက်ခွန်ကို English လို့ E Y E L I D eyelid မျက်ခွန် E Y E L I D eyelid မျက်ခွန်ပြန်ပေါင်းကြည့်မယ် E Y E L I D eyelid မျက်ခွန်နောက်တစ်လုံးကတော့မျက်တောင်ကို English လို့ E Y E L A S H eyelash မျက်တောင် E Y E L A S H eyelash မျက်တောင်ပြန်ပေါင်းကြည့်မယ် E Y E L A S H eyelash မျက်တောင်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကအတန်တွေကိုနားထောင်တဲ့နားဆိုတာရှိတယ်နားကို English လို့ E A R ear နားရွက်လို့လည်းပြောတယ် E A R ear နားရွက်အတူတူပဲเนาะ E A R ear နားရမလားနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့လေတွေကိုရှူသွင်းရှူထုတ်လုပ်တဲ့နှာခေါင်းဆိုတာရှိတယ်နှာခေါင်းကို English လို့ N O S E nose နှာခေါင်း N O S E nose နှာခေါင်းပြန်ပေါင်းကြည့်ပါဦး N O S E nose နှာခေါင်း Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အနောက်ကနေအတူတူလိုက်ဆိုပေးနော်ပထမအဆုံးတစ်လုံးကတော့ခေါင်းကို English လို့ hat ပြောကြည့်ပါ hat နောက်တစ်လုံးကတော့ခေါင်းပေါ်မှာပေါက်နေတဲ့သပင်ကို English လို့ hair ပြောကြည့်ပါ Okay ရမယ်နော်နောက်တစ်လုံးကတော့နှစ်ဖူးကို English လို့ forehead ပြန်ပြောကြည့်မယ် forehead နောက်တစ်ခေါက်တော့ပြောကြည့်ပါဦး Okay နောက်တစ်လုံးကတော့မျက်ခုံးဆိုတာရှိတယ်မျက်ခုံးကို English လို့ eyebrow ပြန်ပြောကြည့်မယ် eyebrow ရမယ်နော်နောက်တစ်လုံးကတော့မျက်လုံးပဲပြောမျက်စိပဲပြော English လို့ eye မျက်စိပေါ်မှာမျက်ခွန်ဆိုတာရှိတယ်မျက်ခွန်ကို English လို့ eyelid ပြန်ပြောကြည့်မယ် eyelid ဒီမျက်ခွန်ပေါ်မှာမျက်တောင်ဆိုတာရှိတယ်မျက်တောင်ကို English လို့ eyelash ပြန်ပြောကြည့်မယ် eyelash ရမယ်နော်နောက်တစ်ခုကအတန်တွေကိုနားထောင်တဲ့နားဆိုတာရှိတယ်နားနှစ်ရွက်အတူတူပဲနော် English လိုကတော့ ear
ပြန်ပြောကြည့်မယ် ear နားနှရွက်နောက်ဆုံးတစ်လုံးကတော့လေတွေကိုရှူသွင်းရှူထုတ်လုပ်တဲ့နှာခေါင်းကို English လို့ nose ပြန်ပြောကြည့်မယ် nose ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်